ကျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံအနေနဲ့နေဆက်ဖြတ်ကျော်ငွေကြေးဆန်ရရာဆွေးမှုများကိုတရုတ်ထိုင်းတို့နဲ့အနီးကပ်ပူးပေါင်းကိုင်တွေဖြည့်ရှင်လျက်ရှိတဲ့သတင်းဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့အွန်လိုင်းလိမ်လည်မှုများနဲ့တယ်လီကွန်လိမ်လည်မှုများကဲ့သို့သောနေဆက်ဖြတ်ကျော်ငွေကြေးဆိုင်ရာရာဇဝတ်မှုများကိုအိန္ဒိယနိုင်ငံများဖြစ်တဲ့တရုတ်နိုင်ငံ၊ထိုင်းနိုင်ငံတို့နဲ့အနီးကပ်ပူးပေါင်းကိုင်တွေဖြည့်ရှင်လျက်ရှိကြောင်းပြည်အောင်စုဝင်ကြီးနဲ့ပြည်အောင်စုရှင်နေချုပ်ထောက်တာတိရာဦးကပြောကြားကြောင်းသိရပါတယ်။စင်ကာပူနိုင်ငံတွင်အောက်တိုဘာ28ရက်မှ30ရက်အထိငွေကြေးဆိုင်ရာရာဇဝတ်မှုများကိုတိုက်ဖျက်ရန်ပူးပေါင်းဆောင်ရွက်မှုမြင့်တင်ခြင်းကောင်းဆင်ဖြစ်ခြင်းမှာ14ချိန်မြောက်တရုတ်အာဆီယံရှင်နေချုပ်များနေလာကန်တို့မြန်မာကိုယ်စားလှယ်အဖွဲ့တရုတ်ဆင်ပြောကြားခဲ့ခြင်းဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံအနေနဲ့ငွေကြေးဆိုင်ရာအရေးဆွေးမှုများတိုက်ဖျက်ရေးအတွက်ငွေကြေးခဝါချမှုတိုက်ဖျက်ရေးဥပဒေနဲ့အနည်းဥပဒေများပြဋ္ဌာန်းထားခြင်းပြည်ထောင်စုဝန်ကြီးဌာနအောက်တွင်ငွေကြေးဆိုင်ရာစုစမ်းထောက်လှမ်းရေးအဖွဲ့ FIU ဖွဲ့စည်းထားခြင်းကုလသမဂ္ဂ UNODC ရဲ့အကူအညီဖြင့်ပြည်မှုဆိုင်ရာကိစ္စရပ်များတွင်အပြန်အလှန်အကူအညီပေးရေးဥပဒေနဲ့အနည်းဥပဒေများပြဋ္ဌာန်းခြင်းကိုဆောင်ရွက်ခဲ့ကြောင်းပြောကြားကြောင်းနဲ့ညီလာခံတွင်တရုတ်နိုင်ငံနဲ့အာဆီယံနိုင်ငံများမှရှေ့နေသူများကပူးတဲ့ကြေညာချက်ကိုလက်မှတ်ရေးထိုးခဲ့ကြပြီးအကျိုးကျေးဇူးများအနေဖြင့်နိုင်ငံဖြတ်ကျော်ဝေကြီးဆိုင်ရာရာဇဝတ်မှုများတိုက်ဖျက်ရေးတွင်ပုံမပူးပေါင်းဆောင်ရွက်နိုင်မယ့်အခွင့်အလမ်းများဖန်တီးပေးခြင်းအာဆီယံအဖွဲ့ဝင်နိုင်ငံများအကြားချစ်ကြည်ရေးနေမှုပုံမခိုင်မာစေခြင်းတရုတ်နိုင်ငံနဲ့ဆွေမျိုးပေါက်ဖော်ချစ်ကြည်ရေးပုံမမြင့်တင်နိုင်ခြင်းစတဲ့အကျိုးကျေးဇူးများရရှိစေမှဖြစ်တယ်လို့သိရပါရဲ့ရှင်။